ပြည်ရဲ့မြန်မာမှာကျေးဇူးလိုက်ပါတယ်နှစ်2021ခုနှစ်မတ်လ26ရက်နေ့ပူတုံနေ့အတွက်နောက်ဆုံးရပြည်တွင်သတင်းများကိုတင်ဆက်ပေးပါရမရှင်တရင်ကောင်းစီစိုက်တုံမြို့နယ်ရှိစစ်ကောင်စီတပ်ရဲ့မေတ္တယောထစခန်းနှင့်ကျူးပြူချက်ပွိုင့်တောင်ကုန်းကိုKNL နဲ့SOF ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပါစစ်သား9ဦးသေဆုံးပြီးလက်နက်10လက်ပါဝင်KNL များပြသိစီရရှိ KNL ပါဝင်တော်လိုင်းရဲတက်များရဲတက်ခိုင်မှုကြောင့်စစ်ကောင်စီတပ်သား90နီးပါးထိုင်းဘက်ထဲသို့လက်နက်များဖြင့်ထွက်ပြေးထိုင်းစစ်တပ်ကစစ်ကောင်စီတပ်ဖွဲ့ဝင်များကိုဝန်လျားမောက်လက်မြောက်ထားခိုင်းပြီးလက်နက်များသိမ်းစီအဆရှိတဲ့တွင်တွေကိုတင်ဆက်ပေးကြပါမယ်။ စစ်ကောင်စီတပ်ဖွဲ့ဝင်50ဦးကထိုင်းနိုင်ငံသို့တွတ်ပြေးပြီးထိုင်းမြန်မာနယ်စပ်တစ်လျှောက်ကိုတော်လိုင်းရဲတပ်များကထိ ंछ ုပ်ထားရဆိုတဲ့တွင်တွေကိုပြောပြပေးကြပါမယ်။ ခရင်ပြည်နယ်ကျိုင်းစစ်ကြီးမြို့နယ်ကျိုက်တုံမြို့နယ်ရှိစစ်ကောင်စီတပ်ရဲ့မေတ္တယောထစခန်ကိုKNL နဲ့SOF တပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်လိုက်ရမှာစစ်သား9လောင်းလက်နက်60တလက်နဲ့ခရင်များရရှိကြောင်းတောင်ပိုင်းစစ်ဒေသဒုတိယဖွဲ့ရဲ့တပ်ဖွဲ့မှုကိုအောင်ဆန်ရှားကပြောဆိုပါရယ်မက်ရှလာ19ရက်နေ့မှာရောခရင်တို့တပ်မှားချောင်းနယ်မြေကျိုက်တုံမြို့နယ်ရှိမေတ္တယောထစခန်ကုန်းကိုတိုက်ခိ
ဖူးတွဲတနက်တက်လက်40မမပုံစဲလုံးအားတသမ5ချောင်းချီနေရာတောင်းနဲ့လက်နေချာညက်ခံလာခဲ့ကြောင်းသိရှိရပါတယ်။မက်ရှလာ16ရက်နေ့မှာရော်ခဲနေနေနဲ့ SOF တနေ့ကုန်တိုက်ပွဲပြင်းထန်ခဲ့ပြီးမက်ရှလာ19ရက်နေ့ညနေ4:00နာရီစံငါမိနစ်အချိန်မှာရောစခန်းကုန်းကိုသိမ်းဆည်းနိုင်ခဲ့ကြောင်းသိရှိရပါတယ်။အဆိုပါတိုက်ပွဲမှာရောစစ်သားများရဲ့သေဆုံးရုံလောင်း၅လောင်းနဲ့လက်နက်ကြီးလက်နက်ငယ်စုစုပေါင်း68လက်နဲ့ခရဲများစွာဖြင့်စုခွာထွက်ပြေးခဲ့ကြောင်းခရဲနယ်လေးနဲ့ SOF ရဲ့ဘုံများအထိခိုက်မှုရှိပဲညမီရှင်းလေးလုပ်ငန်းများကိုဆက်လက်ဆောင်ရွက်နိုင်ခဲ့ကြောင်းတိုင်းမြန်မာနိုင်ငံဘက်အချမ်းနယ်စစ်တပ်ကနေမြေစုမှထားကြောင်းသိရှိရပါတယ်။စိတ်လိုမျိုးနဲ့မက်ဒီယိုတပ်စခန်းတိုက်ပွဲမှာရန်သူ၅ဦးအလောင်းနဲ့လက်နက်60ကျော်ရရဲကျန်းတဲ့စက္ကစ ကရင်ပြည်နယ်မြဝတီမြို့နယ်တင်ငန်းညီနောင်ခြေဆိုင်ခမရ36တရင်ကိုပြည်သက်သိမ်းရရှိမှုအတွင်းစစ်ကောင်စီတပ်သား12ဦးသေဆုံးပြီးလက်နက်ဆယ်လက်ပါဝင်ခရင်မြပြတင်းစီရရှိခဲ့ကြောင်းKNU ဗဟိုကတရားဝင်ထုတ်ပြန်ထားပါတယ်။မက်ရှလာ15ရက်နေ့ညနေ3နာရီခန့်အချိန်ကစတင်ပြီးမြဝတီမြို့နယ်တင်ငန်းညီနောင်ခြေဆိုင်ချမ်းပဲစစ်ကောင်စီတပ်ခမရ36တရင်ကိုKNU တပ်မဟာ6ခရင်နယ်လီကရင်မြို့သားလူမျိုးရေ
ဒီနေ့တော့ဒီမှာကျွန်တော်တို့စကန်တစ်ခုလုံးကိုပြသသိမ်းပိုင်နိုင်ခဲ့ပြီ။အကြမ်းဖက်စစ်ကောင်စီတပ်သား12ဦးသေဆုံးက၅ပြားတိုက်ခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရှိရပါတယ်။တို့ပြင် MA1 လေးလက် MA3 လေးလက်ငကြင်းမီဆက်လက်တလက်ငကြင်းမီပြောင်းတူတလက်81 MM ဘုံဒီ 46 လုံးနေမိုင်အသေး 25လုံး။ဤနာကာ6လုံး MA7 ပေါက်ခွနှစ်ပေါက် MA7 ထောင်းနေရာတော့လက်ပြဘုံ3လုံး RPG အသေး 3လုံးနေမိုင်အသေး 29လ
Salabi, Kian, Eli, Bawin, Tolay, Tamiya, Taka Mujang, Sigalzita Tangazi, Niba, Taipatu, Lenamia, Tapi, Taisita Gazi, Gazita Puwam Yago, William Olamia, Taka, and B, Lenamia, then serious weathering of disability Mari. KMB Naki and Utama, Samami Maro, Kian, Eli, Bawin, Tolay, Tamiya, Taka Mujang, Sigalzita Tangazi, Niba, Taipatu, Lenamia, Tapi, Taja, PDF, the name Yutanga, Tishiavare. မက်ရှလာစကူရဲ့နေမိုးလေးပိုင်းထိုင်းမြန်မာနယ်စပ်မက်ဒရိုကီစစ်ကောင်စီတက်စကန်နဲ့ကကင်စကမ်များမှာစစ်သားအင်အား၄၀ရှိဦးလို့ဟာထပ်ပေါ်မြှပ်ဖြစ်ပေါ်ပြီးတဲ့နောက်တိုင်းနိုင်ငံအုံပံမြို့ပိုင်ကလန်ကြီးရွာထဲသို့ထွက်ပြေးသွားကြကြောင်းကြီးရွာမှာထိုင်းပြည်သူများကထိုင်းစစ်တပ်နဲ့ရဲတပ်ဖွဲ့ထံသို့တန်ကြားရတဲ့အတွက်စူပါစစ်ကောင်စီတပ်သားများကိုထိုင်းစစ်တပ်နဲ့ရဲများကလာရောက်ဖမ
ဒီကနေ့2024ခုနှစ်မတ်လ20ရက်နေ့အတွက်နောက်ဆုံးရပြည်တွင်းသတင်းများကိုတင်ပြပေးပါမယ်။ဒီကနေ့ကတော့ပြည်သူ့ရဲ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 ့ပြည်သူ့ရ
PDF မြန်မာမှာတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်ကတော့တရင်တင်ဆက်သူမောင်ရင်ွေးဖြစ်ပါတယ်ရှင်။